တိုကျိုမက်ထရိုရထားလိုင်းတွေကိုပူးတွဲပိုင်ဆိုင်တဲ့ဂျပန်ဘဟုအစိုးရနဲ့တိုကျိုမြို့တော်အုပ်ချုပ်ရေးအဖွဲ့တို့ကဒီရထားလိုင်းပြည်ဆွေးတဲ့လုပ်ငန်းရဲ့အစုရှယ်ယာတွေကိုမကြခင်မှာအများပိုင်အဖြစ်ရောင်းချပေးဖို့စဉ်းစားနေပြီဖြစ်ကြောင်းဒီအကြောင်းတွေကိုကာကနနတည်ထားသူတွေကရိုက်တာသတင်းဌာနကိုပြောကြားခဲ့တာပါ။တိုကျိုမက်ထရိုလိုင်းရဲ့လုပ်ငန်းတွေကိုဂျပန်အစိုးရက53ရာခိုင်နှုန်းကျော်ပိုင်ဆိုင်ပြီးကျန်တဲ့46ရာခိုင်နှုန်းကျော်ကိုတော့တိုကျိုမြို့တော်အုပ်ချုပ်ရေးအဖွဲ့ကပိုင်ဆိုင်တာဖြစ်ပါတယ်။ဂျပန်ဘဟုအစိုးရရောတိုကျိုမြို့တော်အုပ်ချုပ်ရေးအဖွဲ့ကပါသူတို့ရှယ်ယာတွေကိုအချိန်ကာလတစ်ခုတည်းမှာတပြိုင်တည်းရောင်းချသွားဖို့ရှိပါတယ်။ဒါပေမဲ့တိုကျိုမက်ထရိုနဲ့ပတ်သက်ပြီးသူတို့ပိုင်ဆိုင်မှုအားလုံးကိုရောင်းချမှာမဟုတ်ဘဲပိုင်ဆိုင်မှုရဲ့50ရာခိုင်နှုန်းကိုသာထိုရောက်မှာဖြစ်တယ်လို့ဆိုပါတယ်။တိုကျိုမက်ထရိုရထားလိုင်းအားလုံးကိုရာပြတ်စည်းတွက်ကြည့်ရမှာအမေရိကန်ဒေါ်လာ 4.8 ဘီလီယံလောက်တန်ကြီးရှိတယ်လို့သိရပြီးအစုရှယ်ယာတွေကိုအောက်တိုဘာလကုန်ပိုင်းလောက်ကျရင်စားပြီးတော့ထုတ်ရောင်းဖို့အလားအလာရှိနေပါတယ်။တိုကျိုမက်ထရိုအစုရှယ်ယာတွေကိုအခုလိုထုတ်ရောင်းရတာဟာမလွဲမရှောင်သာတဲ့လုပ်ရဖြစ်ပြီး2011ခုနှစ်တုန်းကဖူကူရှိမားဘက်မှာဆူနာမီနဲ့ငလျင်တန်အကြီးအကျယ်ခံနိုင်ရတဲ့ဒေသအတွက်ပြန်လည်တိဆောက်ထူထောင်ရေးလုပ်ငန်းတွေအတွက်ငွေကြေးလိုအပ်နေတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။တိုကျိုမက်ထရိုမြေအောင်ရထားလိုင်းတွေဟာတိုကျိုမြို့မှာလူစီးအများဆုံးရထားလိုင်းတွေနဲ့ပတ်ဝန်းကျင်ဂျပန်မှာပထမဦးဆုံးပြည်ဆွဲခဲ့တဲ့မြေအောက်ရထားလိုင်းတွေဖြစ်ပါတယ်။1928ခုနှစ်မှာဥဝင်းတို့ဘူရာနဲ့အခုချိန်မှာကဘာလှည့်ခီးသွားတွေအလားများတဲ့အဆကူစာဘူရာကြားစတင်ပြည်ဆွဲခဲ့တာကြောင့်အခုဆိုရင်အနှစ်တရာပြည့်တော်မှာဖြစ်ပါတယ်ခင်ဗျာ။တရုတ်နိုင်ငံကနာမည်ကျော်အလီဘာဘာအွန်လိုင်းဈေးရောင်းကုမ္ပဏီကြီးကတော့ဒီဘန်နာနှစ်ရဲ့ပထမ3လပတ်မှာကမန္တာကဝင်ငွေမရပဲရောင်းအားကျခဲ့တယ်လို့ထုတ်ဖော်ပြောဆိုပါတယ်။ဒါကလည်းစီးပွားရေးတုံ့ဆိုင်နေတဲ့တရုတ်နိုင်ငံတွင်မှပြည်သူတွေရဲ့ဝယ်ယူသုံးစွဲမှုအားကျဆင်းနေတာရဲ့အကျိုးဆက်ဖြစ်တယ်လို့ကုမ္ပဏီကပြောပါတယ်။ဇွန်လကုန်ပိုင်းအထိ3လတာရောင်းအားကဒေါ်လာ34ဘီလီယံအောက်မှာသာရှိတယ်လို့ဆိုပါတယ်။ပြည်တွင်းစီးပွားရေးရိုင်းနေနေတဲ့အခြေအနေအောက်မှာတရုတ်နိုင်ငံသားတွေကမလိုအပ်ရင်ဈေးမွေကြပဲငွေကိုသတိထားသုံးနေတာကြောင့်လို့သုံးသပ်ကြပါတယ်။အလီဘာဘာရဲ့အင်ဇီကွက်ကလည်းတုံဆိုင်နေတဲ့တရုတ်စီးပွားရေးအောက်မှာအကြက်အတဲနဲ့ရင်ဆိုင်နေရတာပါတရုတ်နိုင်ငံမှာအလုပ်ကန်ရှားပါလာတာအင်ဂျင်မီဈေးကွက်ဇရိုက်ဆိုလိုကြီးနေလာတာကြောင့်တရုတ်နိုင်ငံသားတွေရဲ့ငွေကြေးသုံးစွဲမှုအားကလည်းကျဆင်းနေပါတယ်ဒီကြားထဲပြန်မဲ့ကုမ္ပဏီတွေဖြစ်တဲ့ DJ.com နဲ့ Pinduoduo ကုမ္ပဏီတွေကလည်းလျှော်ဈေးနဲ့ဈေးပြိုင်စနစ်ရောင်းချနေတဲ့အတွက်အလီဘာဘာအတွက်အခက်ကြုံလာတာကြောင့်အလီဘာဘာကလည်းဈေးတွေအကြီးကျယ်ချပြီးရောင်းအားမြင့်တင်နေရပါတယ်။ဒါပေမဲ့လည်းဒီနေ့ကလက်လီရောင်းချနေတဲ့ဂန္ဓာတစ်ခုလုံးအတွက်အများအစွန်နှဲသွားစေပါတယ်။ဒါကြောင့်လဲဇွန်လထဲမှာအွန်လိုင်းဈေးအောင်ပွဲတော်ကြီးကိုပထမဆုံးအကြိမ်ကျင်းပခဲ့ရတာပါ။ဒါမှလည်းဖောက်တဲ့ပုံရလာနိုင်မှာဖြစ်တယ်လို့ယုံကြည်နေကြပါတယ်။ရောင်းအားပြန်တက်လာဖို့ကုန်သည်တွေဘက်ကကြော်ညာတွေကိုတိုးလှုပ်လာကြပါတယ်။အမေရိကန်ဈေးကွက်ထဲမှာလည်းအလီဘာဘာရဲ့ရောင်းအားကကျဆင်းနေပါတယ်ခင်ဗျာ။